အားလုံးပဲမင်္ဂလာပါအញ្ញမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်း1ရဲ့ lesson-13 ပဲဖြစ်ပါတယ်ဆရာတို့ယနေ့ lesson မှာတော့ပု္ပ္ပာနံပါတ်5ရဲ့ပု္ပ္ပာခွဲဖြစ်တဲ့နံပါတ်ကငယ်နဲ့နံပါတ်ကကြီးကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်နံပါတ်ကငယ် 3 plus 3 root 5 by root 5 by 1 by 3 minus root 5လို့ပေးထားပါတယ်ပထမအပိုင်းကိန်းဤတန်ဖိုးသည်3 plus 3 root 5 by root 5ပဲဖြစ်ပါတယ်ဆရာတို့အစားကိုအမြောက်ပြောင်းပါမယ်နောက်ကိန်းကိုပြောင်းမြန်လှန်ပါမယ်ပြောင်းမြန်လှန်လို့ရရှိလာသောတန်ဖိုးသည်3 minus root 5ပဲဖြစ်ပါတယ်ခြေစရာမရှိရင်ဆရာတို့ပိုင်းဝေကိုပဲမြောက်ပါမယ်3 plus 3 root 5နဲ့3 minus root 5နဲ့မြောက်မှာပဲဖြစ်ပါတယ်3နဲ့3နဲ့မြောက်ရင်ဆရာတို့9မှာလက္ခဏာက minus ပါ3နဲ့ root 5နဲ့မြောက်ရင်3 root 5ပဲဖြစ်ပါတယ်လက္ခဏာက plus ပါ3 root 5နဲ့3နဲ့မြောက်ရင်9 root 5ပဲဖြစ်ပါတယ်လက္ခဏာက minus ပါ3 root 5နဲ့ root 5နဲ့မြောက်ပါမယ် root 5နဲ့ root 5မြောက်ရင်5ပါဒါကိုဆရာတို့က3နဲ့ထပ်မြောက်ပေးရင်9 3 15 15ပဲဖြစ်ပါတယ်ပိုင်းခြေတန်ဖိုးသည် root 5ပါ irrational ကိန်းတွေကိုပေါင်းချင်းနှုတ်ချင်းပြုလုပ်တဲ့အခါမှာအဆင့်တူမျိုးတူမှပေါင်းလို့နှုတ်လို့ရတာပဲဖြစ်ပါတယ်အဆင့်လဲတူတယ်အမျိုးအစားလဲတူတယ်ပေါင်းပေးနှုတ်ပေးလို့ရပါတယ်လက္ခဏာသတ်မှတ်ချက်ကြည့်တဲ့အခါမှာ minus 3 root 5 plus 9 root 5ပါလက္ခဏာမတူရင်နှုတ်ပါမယ်များတဲ့လက္ခဏာတက်ပါမယ်9နဲ့ကနေဆရာတို့က3ကိုနှုတ်ရင်10ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်10 root 5ပါ plus 9 minus 50ဖြည့်ရှင်းလို့ရရှိလာသောတန်ဖိုးသည် minus 10ပဲဖြစ်ပါတယ်ပိုင်းခြေတန်ဖိုးသည် root 5ပါပိုင်းခြေသည် irrational ကိန်းဖြစ်နေပါတယ်ဒါကိုဆရာတို့ rational ပြောင်းပါမယ်ပိုင်းခြေကိုကြည့်တဲ့အခါမှာကိန်းတစ်လုံးပါကိန်းတစ်လုံးဆိုရင်တန်ဖိုးတူနဲ့မြောက်ပါမယ် root 5ပြောက်ချင်ရင် root 5နဲ့မြောက်ပါတယ်ပိုင်းခြေကို root 5နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်5ပဲဖြစ်ပါတယ်ပိုင်းဝေကို root 5နဲ့မြောက်ပါမယ်10 root 5နဲ့ root 5ကိုမြောက်ပါမယ် root 5နဲ့ root 5မြောက်ရင်ဆရာတို့5ပဲဖြစ်ပါတယ်9 6လီ30ပါရရှိလာသောတန်ဖိုးသည်30ပဲဖြစ်ပါတယ်လက္ခဏာက minus ပါ10နဲ့ root 5နဲ့မြောက်လို့ရရှိလာသောတန်ဖိုးသည်10 root 5ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည်30 minus 0 root 5 by 5ပဲဖြစ်ပါတယ်နံပါတ်ကကြီး3 by root 3 plus 5 by root 5 plus 7 by root 7လို့ပေးထားပါတယ်ပိုင်းခြေသည် irrational ဖြစ်နေပါတယ်ဒါကိုဆရာတို့ rational ပြောင်းပါမယ် root 3ပြောက်ချင် root 3နဲ့မြောက်ပါတယ်ပိုင်းခြေကို root 3နဲ့မြောက်ရင်ပိုင်းဝေကိုလည်း root 3နဲ့မြောက်ပါတယ်ရရှိလာသောတန်ဖိုးသည်3 root 3 by 3ပဲဖြစ်ပါတယ်လက္ခဏာက plus ပါ5 by root 5ကို rational ပြောင်းလို့ရရှိလာသောတန်ဖိုးသည်5 root 5 by 5ပဲဖြစ်ပါတယ်လက္ခဏာက plus ပါ7 by root 7ကို rational ကိန်းပြောင်းလို့ရရှိလာသောတန်ဖိုးသည်7 root 7 by 7ပဲဖြစ်ပါတယ်ဆရာတို့ခြေစရာတန်ဖိုးရှိပါတယ်3နဲ့3နဲ့ကျေသွားပါမယ်5နဲ့5နဲ့ကျေသွားပါမယ်7နဲ့7နဲ့ကျေသွားပါမယ်ရရှိလာသောတန်ဖိုးသည် root 3 plus root 5 plus root 7ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းလို့မရတော့ပါဘူးအဆင့်တူမျိုးစားတူမှ irrational ကိန်းတွေကပေါင်းချင်းနှုတ်ချင်းပြုလုပ်လို့ရတာပဲဖြစ်ပါတယ်ဒီနေ့သင်ကြားပေးခဲ့တဲ့ပု္ပ္ပာနံပါတ်5ရဲ့ပု္ပ္ပာခွဲဖြစ်တဲ့နံပါတ်ကငယ်နှင့်နံပါတ်ကကြီးရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ